ဒီတစ်ပတ်မှာတော့ဗုဒ္ဓဘာသာစတင်ထွန်ကားလာပုံအချင်းကိုပြောပြသွားပါမယ်။ဗုဒ္ဓဘာသာဟာကမ္ဘာစရုပ်ထအများဆုံးဘာသာဖြစ်ပါတယ်။ဘာသာဝင်တန်ပေါင်း950ကျော်ခန့်ရှိပြီးကမ္ဘာလူရေရဲ့ခုနှစ်ရာခိုင်နှုန်းကျော်ရှိပါတယ်။ရှေးဟောင်းမဂ္ဂဒနိုင်ငံကအခုချိန်မှာဆိုရင်အိန္ဒိယနိုင်ငံ၊ဘီဟာပြည်နယ်မှာမဂ္ဂဒနိုင်ငံကမင်တာစီဒတ္တကတည်ထောင်ခဲ့တယ်လို့ဆိုပါတယ
BC 600စုကနေ BC 400စုခုနှစ်အတွင်းမှာစတင်ပေါ်ထွန်းလာပြီးတော့မှအာရှတိုက်ကတဆင့်ထွန်းကားပြန့်ပွားလာတယ်လို့ဆိုပါတယ်ဂေါတမမြတ်စွာဘုရားတက်တော်80မှာပြိနိဗ္ဗာန်ဆန္ဒမူပြီးနောက်လိုက်တန်ဃာတော်များဟာငင်းကမြဝန်းဒေသမှာခြေချပြီးဆက်လက်သာသနာပြုကြပါတယ်ဘုရားတပည့်ရင်ဖြစ်တဲ့အလောင်းတော်မဟာကတ္တဖာဦးစီးပြီးတော့မှတန်ဃာညီလာခံကြီးကျင်းပပြီးတော့မှမြတ်စွာဘုရားရဲ့ဟောပြောသွန်သင်ချက်များကိုအာဂုံဆောင်ပြီးတော့ပေထေခရာတင်ကြပြီးတော့ဝိနည်းတော်များရှင်ကြတယ်လို့ဆိုပါတယ်ဒါပေမဲ့တကြောင်တကာတာတရွာတပုတ်ဆန်းဆိုတဲ့လိုမျိုးနှစ်ကာလကြာလာတာနဲ့မြဒေတာအတီတီမှာကျောင်းတိုက်အတီတီတန်ဃာတက္ကသိုလ်အတီတီပေါ်ထွက်လာကအယူဝါဒလည်းကွဲပြားလာတယ်လို့ဆိုရပါမယ်ရှေးဟောင်းအိန္ဒိယMauryan Empire က Empire ဘယင်ကြီးအရှင်အတောကမင်းကြီးဟာသာသနာပြုမင်းကောင်းမင်းမြတ်ဖြစ်ခဲ့ပါတယ်။မြတ်စွာဘုရားရဲ့တတ်တော်မွေတော်များဌာပနာပြီးတော့မှစေတီပထိုးများကိုလည်းတည်ထားကိုးကွယ်ခဲ့တယ်လို့ဆိုပါတယ်။ BC 250ခုနှစ်ခန့်မှာတတိယအကြိမ်ဗုဒ္ဓသာသနာညီလာခံကျင်းပစေပြီးတော့နိုင်ငံများစွာစီကိုသာသနာပြုများစေလွှတ်ခဲ့ပါတယ်။ AD 700စုမှာထေရဝါဒနဲ့မဟာယာနဆိုပြီးတော့ဂန်ကြီးတစ်ခုဖွဲ့ပြီးတော့မှထေရဝါဒဝိနည်းတော်မှာပါဠိဘာသာကိုအသုံးပြုပြီးမဟာယာနဝိနည်းတော်မှာစန်စကရစ်လို့ခေါ်တဲ့အိန္ဒိယရဲ့ရှေးဟောင်းဘာသာကိုအသုံးပြုပါတယ်။ပါဠိဘာသာကိုမဂဒန်လို့လည်းခေါ်ပြီးအင်ဒိုအာရီယန်ဝိနည်းတော်စာပေကနေဆင်းသက်လာပါတယ်။ထေရဝါဒဝိနည်းတော်မှာတိပိတကကျမ်းဂါများကိုပါဠိဘာသာနဲ့ကျမ်းပြုထားခဲ့တဲ့အတွက်သာသနာပြုပုဂ္ဂိုလ်များကဒီစာပေကိုမဖြစ်မနေတင်ယူကြရတယ်လို့ဆိုပါတယ်။ AD 300စုမှာအရင်ရှင်းနေပြီးကျမ်းဂါများကိုအခြေခံပြီးတော့ပို့ပြီးနီးစနစ်ကြတဲ့အဘိဓမ္မာကျမ်းကိုပြုစုခဲ့ကြပါတယ်။ AD 900စုကအိန္ဒိယနိုင်ငံမှာယုံကြည်ရာချင်းများပြုပြင်မွမ်းမံရာမှာဂေါတမမြတ်စွာဘုရားရဲ့မူရင်းတုန်တင်ချက်များကနေတွေ့ဖယ်လာကြတယ်လို့ဆိုပါတယ်။ဒီလိုနဲ့တန်ထရီဇင်ဒါမှမဟုတ်ရင်ဗဇရယာနလို့ခေါ်တဲ့ဘုရားဘာသာတတရားဥစုထမံဂိုင်ခွဲသွားတယ်လို့ဆိုပါတယ်ဗုဒ္ဓယူဝါဒရဲ့အဓိကပန်းတိုင်ကတော့တန်တရားဆက်ဆက်ဝတ်ခြင်းမှကင်းလွတ်ခြင်းဒါမှမဟုတ်နိဗ္ဗာန်ရခြင်းလို့ပဲပြောရမှာဖြစ်ပါတယ်ဒါကြောင့်အချင်းတိလအကောင်းမှုကုသိုလ်ဘာဝနာစတာတွေကိုစီပူပြီးကျင့်ကြံအားထုတ်ကြရတာဖြစ်ပါတယ်ကျင့်ကြံတဲ့လမ်းစဉ်ကမတရားမပရာတိပတ်တာမို့ရင်မစ္စမပရိပရာအလယ်လတ်လမ်းစဉ်ဖြစ်ပါတယ်တန်တရားဘေးမှာလွတ်မြောက်ရေးတရားနိလန်ပေါ်အခြေခံပြီးတော့ဂိုင်ကနအနေငယ်စီကွဲပြားမှုရှိတယ်လို့ဆိုနိုင်ပါတယ်။ဘာသာရဲ့မိခွာထားရာအဖြစ်ဘုရားတရားတန်ခါကိုလက်ခံပြုထားပါတယ်။ထေရဝါဒအယူဝါဒကိုဒီရီလင်ကာ၊ကမ္ဘောဒီးယား၊မြန်မာ၊ထိုင်းစတဲ့နိုင်ငံအသီးသီးတွေမှာအဓိကယုံကြည်လက်ခံကြပြီးမဟာယာနအယူဝါဒနဲ့၎င်းရဲ့ဂိုင်ကနများကိုအရှေ့အာရှနိုင်ငံတွေမှာယုံကြည်လက်ခံကြပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။